မင်္ဂလာပါရှင်တားတော်မှန်တထားမွန် channel ကြိုဆိုပါရစေဒီနေ့မှာ dash အသစ်ကလေးပေါ့နော်ဒီ box လေးတင် box အသစ်ကလေးရောက်လာတယ်ပေါ့နော်အဲ့တော့ဒီအသစ်ကလေးကိုကျွန်မဒီနေ့မှပကင်ဖွင့်မှာပေါ့နော်အဲ့တော့ဖွင့်ရင်းနဲ့ရင်လေးကကျွန်မလေးဘာလေးလို့ရင်ကောင်းမလဲဆိုတော့လေ quality လေးလုပ်လိုက်မယ်ပေါ့နော် quality လေးပေါ့နော်ဒီအသစ်ကလေးနဲ့အသစ်ကလေးတင်ကိုပြောမှဆိုလို့ရှိရင်လုံးဝ energy အပြည့်အဝပေးမယ့်အသစ်ကလေးပေါ့နော်အဲ့တော့ဒီ dash အသစ်ကလေးနဲ့သူကျွန်မဒီ left ပေါ့နော်ဒီနှစ်အတွက်ပေါ့နော်2025ခုနှစ်မှာတင်ရင်ဖြတ်တန်းရမယ့် left light story လေးပေါ့နော်အဲ့ဒါလေးကြည့်ပေးပါမယ်ဒီမှာတင် box လေးကျွန်မဒီဟာလေးဆိုတအားကြိုက်တယ်ဒီမှာဟို quality လေးကောင်းတာနော်ဒီမှာဒါအရှိပါပဲနော်အဲ့တော့သူကဟိုဟာလေးပေါ့နော် table desk လေးပေါ့နော် table desk လေးဘောင်လေးကအမဲလေးနဲ့အဲ့တော့ဒီနေ့ energy ကတော့တိတ်စီလုံးဝကိုအပြည့်ဝရောက်မယ်လို့ပြောလိုက်နေအောင်နော်အပြည့်ဝရောက်ပါလိမ့်မယ် energy left light energy ပေါ့နော်ကျွန်မဒီ quality ပဲလုပ်ပေးလိုက်မယ်နော် quality လုပ်ပေးလိုက်ပါမယ်အိုးဒီမှာကြည့်အဲ့တော့ဒီကလေးရစိုးလာပဲမှာကြည့်သူကဘောင်လေးရအမဲလေးကွတ်ထားပါနော်ဘောင်လေးရအမဲလေးကွတ်ထားတာကလေးကောင်းနေစိုးနာကလေးရဒီကအစ်စ်ကောနော်အစ်စ်ကမနေ့ရမှရောက်လာတာကျွန်မပုံလေးရဟိုလိုမျိုးလေးပေါ်တဲ့ပုံလေးနဲ့ပါတယ်ကတ်သားလေးရရမ်းကောင်းတယ်ကတ်သားလေးတွေကောင်းတယ်ဟိုအဓိကတော့ဒီအက်ကလေးရပါတော့ဟိုဆူလေးရပေါ့နော်ဒီမှာအဲ့တော့ကျွန်မဒီနေ့ကကတ်လေးရအစ်စ်ဆိုတော့ကတ်တွေကတ်မှာဆိုလို့ကျွန်မပြန်ခွာပေးတာကြာနေလို့အထဲမှာကြာနေတော့လည်းကတ်မှာဆိုဒီနေ့ကျွန်မcollective reading ပေါ့နော်အချစ်ပေါ့နော် left life story ဒီနှစ်ထဲမှာသင်ဖြတ်သန်းရမယ့် left life story လေးပေါ့ကျွန်မကကြည့်ပေးမယ်အဲ့တော့ဒီနေ့ story က general လေးပေါ့နော် general လေးဖြစ်တယ်အဲ့တော့ single လေးလည်းကြည့်လို့ရပါတယ် relationship ရှိရလို့လည်းကြည့်လို့ရတယ်ပေါ့နော်အဲ့တော့သင် energy သူ့ energy ကြည့်ပေးမယ်ပေါ့နော်ဘယ်လိုလေးရှိလာမလဲပေါ့နော်အဲ့တော့ဒါလေးရပြီအဲ့ဆိုရင်ကလေးကတ်နေမှာဆိုလို့ပေါ့နော်အဲ့တော့ကျွန်မကြည့်ပေးပါမယ်အဲ့တော့ဒီနေ့ reading လေးက collective reading လေးလုပ်ပေးမယ်နော် collective reading လေးပါ collective reading လေးလုပ်ပေးပါမယ်အဲ့တော့သင် energy ကျွန်မဆက်မယ်နော်အဲ့တော့ခုကြည့်နေ collective လေးရဲ့ energy သိချင်ပါတယ် collective လေးတွေပေါ့နော် collective လေးရဲ့ energy သိချင်ပါတယ်ခုကြည့်နေတဲ့ collective လေးရဲ့ energy ကိုသိချင်ပါတယ် collective လေးရဲ့ energy သိချင်ပါတယ်ဆိုတော့ wheel of fortune နော်wheel of fortune တွေ့နေရတယ်เนาะအဲ့တော့ကိုကလေခုမှဒီနေ့ထဲမှာကိုအပြောင်းလဲတစ်ခုရှိရပေါ့နော်အပြောင်းလဲတစ်ခုရှိရကောင်းမွန်တဲ့အပြောင်းလဲအခြေမှာဆိုလဲ toxic ဖြစ်တဲ့ energy ထားနေပြီးတော့မှကောင်းမွန်တဲ့အနေထားတော့ရောက်ရှိတဲ့ relationship အဲ့လိုမျိုး single လေးဆိုလဲကိုတွေ့ရမဲ့သူကကိုဒီပြောမှဆို toxic relationship ကနေပြီးတော့မှကိုကကောင်းမွန်တဲ့သူနဲ့တွေ့မဲ့အနေထားပေါ့နော်အဲ့လိုအနေထားမျိုးတော့ကျွန်မခံစားမိရကျွန်မထပ်ကြည့်ပြီပဲเนาะအဲ့တော့လက်ရှိကြည့်နေတဲ့အဲ့တော့လက်ရှိ relationship ရှိတဲ့လူအနေရလဲပြောမှဆိုလို့ရှင်ဟိုဆက်ဆက်ရေးတခုကောင်းမွန်တဲ့အနေထားတခုပြောင်းလာတာမျိုးပေါ့နော်ဒါဆက်ဆက်ရေးသူနဲ့ကိုယ်နဲ့ကြာမှနဲ့နားလည်မှုယူပြီးတော့မှဆက်ဆက်ရေးတခုကို change ဖြစ်ပြီးတော့မှတယောက်အဆင်ပြေတဲ့အနေထားမျိုးလဲတွေ့ရတယ်ပေါ့နော်အဲ့တော့ကျွန်မထပ်ကြည့်ဦးမယ်เนาะအဲ့တော့ collective လေးရဲ့ energy ကိုသိချင်ပါတယ် collective လေးရဲ့ left light energy လေးသိချင်ပါတယ်2025ခုနှစ်က left light energy ပေါ့နော်ဖန်နီကဲထနောက်ဖန်နီကဲဒီမှာကြည့်အောင်နော်ထနောက်ဖန်နီကဲအဲ့တော့ဒီမှာဆိုရင်အချင်းချင်းပေါ့နော်အချင်းချင်းနားလည်မှုတွေရတဲ့အနေထားလေးဒီမှာကြည့်ဒီနေ့ထဲမှာဘလို့ပဲအဆင်ပြေခဲ့ပေမဲ့လည်းဒီမှာ wheel of fortune ထနောက်ဖန်နီကဲအနေနဲ့လားနားလည်မှုလေးနဲ့ဆက်သွားမယ့်အနေထားဆက်ဆံရေးတစ်ခုကလေကောင်းမွန်နေတဲ့အနေထားပေါ့နော်ဟိုတွေ့နေရတယ်အဲ့တော့ single လေးတွေလည်းသူကိုတွေ့မဲ့ left ပေါ့နော်အချစ်တစ်တွေ့ရဲ့အချစ်တစ်ကလည်းဒီကိုဘောလုံးမှာတန်ဖိုးထားပြီးဆက်ဆံပြီးအလေးထားမဲ့relationship မျိုးပေါ့နော်ကိုအလေးထားတယ်ဒီမှာဒီသူ့မိဘရင်ကိုခေါ်တွေ့တာမျိုးပေါ့နော်အဲ့လိုနေထားမျိုးသူ့မိဘရင်ကိုခေါ်တွေ့တာမှာကိုလေသူ့မိဘရှင်မှာလုံးဝလေးလေးစားစားလေးနဲ့ကိုဆက်ဆံပေးနေတဲ့အနေထားမျိုးအဲ့လိုအနေထားမျိုးနဲ့အဲ့လိုအနေထားမျိုးဟိုဆက်ဆံပေးတဲ့သူအဲ့လိုမျိုး energy ရှိတဲ့သူမျိုးကိုပေါ်ကိုတလေးတစားဆက်ဆံတဲ့သူမျိုးနဲ့ကိုရှိရောက်လာမဲ့အခြေအနေမျိုးပေါ့တွေ့နေရတယ်ပေါ့နော်အဲ့ဒါလက်ရှိအနေထားမှာဆိုတွေ့ဖို့ရှိရပေါ့နော်အဲ့တော့ထပ်ကြည့်လိုက်အောင်မယ်နော်အဲ့တော့ collective လေးတွေ energy ကိုကြည့်ချင်ပါတယ် collective လေးရဲ့လက်ရှိ left light energy လေးသိချင်ပါတယ်
collective left light energy သိချင်ပါတယ်တေချာတာတော့တချို့လေးဒီမှာကြည့် depth energy နဲ့that energy နဲ့အတိတ်ကိုလက်ကိုးလုပ်ပြီးတော့မှတွေ့ရမျိုးလည်းဖြစ်လိမ့်မယ်เนาะအတိတ်ကိုလုံးဝလက်ကိုးလုပ်လိုက်ပြီး process တွေဖြစ်နေတယ်အတိတ်ကိုလက်ကိုးလုပ်ပြီးတော့မှတွေ့လာတဲ့ချက်ချင်းမြတ်တာတရားမျိုးပေါ့နော်နောက်တစ်ခါကျွန်မထပ်ဆက်လိုက်မယ်เนาะ collective လေးရဲ့ left light energy သိချင်ပါတယ် collective လေး left light energy သိချင်ပါတယ်အဲ့တော့ collective လေး left light energy ဒီနေ့ထက်မှတွေ့ရမယ် left light collective လေးဒီနေ့မှာပေါ့ဒီနေ့ထက်မှလက်ရှိပေါ့ဒီနေ့ထက်မှရှိနေတဲ့ collective လေးရဲ့ဒီနေ့ထက်မှရှိရပေါ့နော်ဒီနေ့ထက်မှရှိရ left light energy လေးခင်းတော့ဖန်နေခဲ့အိုးခင်းတော့ဖန်နေခဲ့ဒီမှာကြည့်ခင်းတော့ဖန်နေခဲ့ဆိုတော့လေဒီမှာအဲ့တော့တစ်ဖက်သူနဲ့တင်းတဲ့ကြမှာလေမြတ်တာတရားတွေလုံးဝတစ်ဖက်သူကကိုယ်ကိုလေလုံးဝစိုးမိုးထားတာမျိုးမြတ်တာတရားအပြေးဝလေးနဲ့ကိုယ်ကိုချစ်မြတ်ခင်ချစ်မြတ်နိုးတဲ့အနေထားမျိုးဒီမှာကြည့်သူနဲ့ကိုယ်နဲ့တွေ့တဲ့အနေထားလေးဟိုမျိုးခံစားရတယ်ဒီမှာသိလားဆိုဟိုဘာလဲနေဘက်လေးနေဘက်ရောက်သွားသလိုခံစားရအနေထားတစ်ခုမှလေကိုကသွားရင်းလာရင်းနဲ့လေအဲ့လိုမျိုးသွားလေအလဲတစ်ခေါက်သွားရင်းနဲ့ပေါ့တနေရာမဟုတ်တနေရာအလဲတစ်ခေါက်ဒါမှမဟုတ်လေအပန်းဖြေတငယ်ချင်းနဲ့လိုက်သွားတာမျိုးတက်ကိုတိုင်းဟိုအုပ်စုဖွဲ့သွားပြီးတော့မှသွားတနေရာသွားလေတာမျိုးကနေပဲတွေ့လာတဲ့အခြေမျိုးလေးကိုတွေ့နေရတယ်တချို့လေးပေါ့နော်အဲ့တော့သွားရင်းလာရင်းနဲ့ခီးသွားရင်းနဲ့တွေ့ရတဲ့အနေထားမျိုးပေါ့နော်အဲ့တူကလည်းကြည့်ရတာဒီမှာကြည့်အနောက်မှာကြည့်ဟိုလေအနောက်မှာစပားလေးတွေပါတွေ့ရဆိုတော့လေကိုနဲ့တွေ့မဲ့သူကြီးကလေအဝေးကိုနဲ့တော့လေတချို့လေးဆိုလို့ရှိရင်ကိုနဲ့ပြောမှဆိုရင်နည်းနည်းလေးအဝေးနေထားတော့ရောက်မှာเนาะအဝေးနေထားရောက်မယ်ကြည့်ရတာလေသူ့ရဲ့ဒီဒါကကိုနဲ့တွေ့မဲ့သူ့ရဲ့native town ပေါ့နော်သူ့ရဲ့နေထိုင်ရာမြို့လေးရာလေနေမြို့လေးတစ်မျိုးဖြစ်လိမ့်မယ်ပေါ့နော်သူကမြို့ပြောမှဆိုလို့ရှိရင်သူနဲ့ကိုနဲ့တွေ့ရကတနေရာမှာဆိုရင်မဲ့လေတခါကြောက်ရှင်နောက် energy တစ်ခုခံစားမိတာကလေသူ့ရဲ့ native town လေးကသူ့ရဲ့တကယ်သူ့ရဲ့မြို့လေးရာလေတကယ်နေမြို့လေးမှာနေတဲ့သူမျိုးနေမြို့လေး energy မျိုးခံစားရတယ်ပေါ့နော်ကိုနဲ့တွေ့မဲ့သူလေးဟာလေနေမြို့မှာတွေ့ရဲ့နေမြို့မှာနေတဲ့သူမျိုးလေးပေါ့နော်သူ့ရဲ့ native town လေးอ่ะပေါ့နော်သူကလက်ရှိတနေရာမှာအလုပ်လုပ်ပေးမဲ့လဲသူ့ရဲ့ဒီနေထိုင်ရာမြို့လေးကိုညွှန်ရတယ်လို့ကျွန်မခံစားမိရပေါ့နော်အဲ့တော့တွေးမဲ့သူလေး quality လေးနဲ့တွေးမဲ့သူလေးပေါ့နော်အဲ့တော့ဒီမှာကြည့်ရတာအတိတ်ကိုလက်တင်ကိုလှုပ်လာပြီးွားရင်အတိတ်ကိုလက်ကိုလှုပ်လာပြီးတော့မှကောင်းမွန်တဲ့အနေထားတွေပေါ့နော်ကောင်းမွန်တဲ့အနေထားတွေနဲ့စင်ကလေးဆိုလဲချစ်တွေ့တာမျိုးကိုယ်တလေးတစားတဲ့ဆက်ဆံမှုရရှိတဲ့ relationship မျိုးပေါ့နော်ပြောမှဆိုသူကိုတော်ဟိုလေးဟိုဒီနှစ်ထဲမှာဆိုရင်သူမိဘအိမ်လိုက်လေတာမျိုးလိုက်ပြီးတော့မှမိဘနဲ့တွေ့မိတာမျိုးတွေ့ပြီးတော့မှဟိုနော် invitation လို့တွားတွေ့ပြီးတော့မှနှုတ်ဆက်စကားရပြောအလာပါတက်လာပါပြောပြီးတော့မှ intro လေးဝင်တာမျိုးပေါ့အဲ့လိုအနေထားမျိုးဒီနှစ်ထဲမှာတွေ့ရတယ်ပေါ့နော် quality လေးဒီနှစ်ထဲမှာတွေ့ရတဲ့ချစ် energy လေးကလေတကယ်ကိုပဲအရင်ကအဆင်ပြေခဲ့ပေမဲ့လည်းကိုတွေးမဲ့နောက်တစ်ခုကကိုရှိကိုကောင်းကောင်းမွန်မွန်နဲ့ဆက်ဆက်မြတ်ရောက်လာတဲ့အနေအထားမျိုးတွေ့နေရတယ်ပေါ့နော်ဒီမှာကြည့်တစ်ဖက်သူကကိုတကယ်ကင်းတော့ပန်နေကြအနေထားနဲ့ချစ်ခင်ပြောအချစ်ကိုပေါ့ချစ်ခင်မြင်လို့တဲ့အရင်ကြီးတော့ तू မဖော်ပြအောင်မဖော်ပြဘူးဒါပေမဲ့ तू ကသူ့မိဘတွေရှိပါဆိုရင်တော့နည်းနည်းလေး तू ဟိုပြောမယ်ဆိုရှင်နည်းနည်းလေးချစ်ချောင်းလေးတော့ပြောပြမယ်ကိုရှိမှအရင်တော့မဖော်ပြတဲ့သူမျိုး तू ကတူးချက်တစ်မျိုးလေးပေါ့နော် तू အနေထားလေးအဲ့လိုမျိုးတွေ့ရတယ်အဲ့တော့ quality လေးနဲ့တွေ့မဲ့သူရဲ့ energy ကိုသိချင်ပါတယ် quality လေးနဲ့တွေ့မဲ့သူရဲ့ energy လေးကိုသိချင်ပါတယ် quality လေးနဲ့တွေ့မဲ့ energy တွေ့မဲ့သူရဲ့ energy လေးပေါ့သိချင်ပါတယ်2025ခုတော့တွေ့မဲ့ energy မျိုးလေးအိုးဒီဘက်ကကြည့်ကြတယ်တော့ဒီဘက်ကကြည့်ကြတယ်နော်ဒီမှာကြည့်quality လေးနဲ့တွေ့မဲ့သူရဲ့တွေ့မဲ့သူရဲ့ quality လေးနဲ့တွေ့မဲ့သူရဲ့ energy ကိုသိချင်ပါတယ်တစ်ဖက်သူရဲ့ energy ကိုသိချင်ပါတယ်တစ်ဖက်သူရဲ့ energy ကျွန်မ3ကလေးဆွဲလိုက်မှာเนาะအဲ့တော့ quality လေးနဲ့တွေ့မဲ့သူရဲ့တစ်ဖက်သူရဲ့ energy ကိုသိချင်ပါတယ် quality လေးနဲ့တွေ့မဲ့သူရဲ့တစ်ဖက်သူရဲ့ energy ကိုသိချင်ပါတယ်โอ้အဲ့တော့တေချာတာကတော့တစ်ဖက်သူမှာလဲလေနည်းနည်းလေးအသိနဲ့ပတ်သက်တဲ့အရာတွေဒီမှာကြည့်လုံးဝသူ့မှာလေအသိနဲ့ပတ်သက်တဲ့အရာတွေကိုဟိုတိတ်မကြသေးခင်မှာအသိနဲ့ပတ်သက်တဲ့အရာတွေရုံထွက်လာတာပေါ့နော်လုံးဝရုံထွက်လာတဲ့အနေအထားမျိုးတွေ့ရတယ်เนาะဒီမှာကြည့်တရားတစ်ပုတ်တစ်ယောက်နဲ့လေချာရွှေစာတွဲပြီးတော့မှလေလက်တွဲဖြုတ်လာတဲ့အနေအထား
collective နဲ့တွေ့မဲ့သူတွေကလေဒီမှာတွေ့မဲ့သူတွေကလေသုံးတယောက်နဲ့သူ့ရဲ့ past life မှာပေါ့နော်သူ့ရဲ့ past life မှာသုံးတယောက်နဲ့ကြာရှည်ဆွေးမြဲစွာတွဲလာခဲ့တဲ့အဲ့တော့ကိစ္စတွေတခုကြောင့်အเจ้าဟာဆုံးကြောင့်သူတို့နှစ်ယောက်ကွဲခွာသွားပြီးတော့မှကိုယ့်ရောက်လာတာမျိုးငွေကြီးကပြောမှဆိုရင်အလုပ်ကြိုးစားတယ်ငွေကြီးနဲ့ပတ်သက်ပြီးတော့မှလည်းဟိုပေါ့နော်ဒီပြောမှဆိုလို့ရှင်သူကမနှမျောတဲ့သူပေးကမ်းရရောတဲ့သူပေါ့နော်တနာတဲ့ကျင်နာတဲ့အဲ့လိုသူမျိုးလေးဒါပေမဲ့သူ့ရဲ့ life မှာတော့သူအခြေရေးကတော့သူကမကောင်းခဲ့ဘူးပေါ့နော်သူနဲ့ဒါပေမဲ့ကိုရတဲ့ချိန်မှာသူအစရကိုကိုလိုက်ရောတာမျိုးတွေဦးစားပေးတာမျိုးတွေအလေးထားဆက်ဆံတာမျိုးတွေသူအများကြီးကိုပေါ်လုပ်တဲ့သူမျိုးလေးပေါ့နော်တွေးရမဲ့သူလေးရလေကျွန်မထပ်ကြည့်မယ်နော် collective လေးရဲ့တစ်ဖက်သူရဲ့ energy သိချင်ပါတယ် collective လေးရဲ့တစ်ဖက်သူရဲ့ left light energy သိချင်ပါတယ်အဲ့တော့ collective လေးရဲ့တစ်ဖက်သူရဲ့ left light energy ကိုသိချင်ပါတယ်အိုး Three of Pentacles တေးကြတယ် तू ကကိုလေဒီမှာကြည့်ကိုဒီမျိုးခဏရောကတ်တွေကပြုတ်ကြသွားလို့အဲ့တော့တေးကြရတလား तू ကလေကိုနဲ့တွေ့ရတိတ်မကြသေးခင်တဲ့အချိန်ကာလမှာပဲကိုကိုလေသူ့မိသားစုရဲ့ရှိခေါ်တွေးရမျိုးလုပ်ပေးရမယ်တလား collective လေးတွေကိုလေကြည့်ရလေသူနဲ့ကိုနဲ့တိတ်ပြီးတော့မှလေမတွေ့ခင်အချိန်ကြားမှာပဲ तू ကလေကိုမိဘတွေကိုကိုလေပြောမဆိုကိုအရန်ကြီးကိုလေချစ်မိသွားပြီးတော့မှမိဘတွေစီခေါ်ပြီးတော့မှလေတွေ့ဆုံပြီးတော့မှ mix up ပေးတဲ့အနေအထားမျိုးတွေ့နေရတယ်ပေါ့နော်အဲ့တော့ကြည့်ရတာတကယ်ကိုတလေးတစားနဲ့ကိုပေါ် view site တဲ့အနေအထားလည်းရှိရဲတစ်ဖက်သူပါလေအဲ့တော့ကျွန်မထပ်ကြည့်ပါအောင်မနော်အဲ့တော့ collective လေးရဲ့တစ်ဖက်သူရဲ့ left light energy သိချင်ပါတယ် collective လေးတစ်ဖက်သူရဲ့ left light energy သိချင်ပါတယ်အိုးအဲ့တော့ကြည့်ရတာလေတင်းလုံးနှစ်ယောက်ကြားထဲမှာကပြောမှဆိုရင်တို့မြောက်ကြားမှာတွေ့တဲ့အနေထားလေးပေါ့နော်ဒီမှာကြည့်တွေ့တဲ့အနေထားလေးကလေဟိုအလုံးမှာလည်းတွေ့အလုံးတစ်ခုပေါ့နော်အလုံးတစ်ခုမှာတွေ့တဲ့အနေထားလေးနဲ့တွေ့နေရတယ်နောက်တစ်ခုကကြောင့်ဒီပုံနေတင်လို့ရရလားမသိဘူးခဏလေးပါနော်ပုံလေးကလေဟိုဟာတွေဖြစ်နေ blind နေဖြစ်နေနှစ်ယောက်လုံးကဘာမှမပါဘူးဖြစ်နေအဲ့တော့ adjustment ကပေါ့နော် adjustment ကဆိုတာတော့လေပြောမှဆိုရင်သူ့အနေနဲ့မှာကြည့်မယ်ဆိုရင်သူ့ရဲ့ဟိုအခြေအကမကောင်းကြတဲ့ပြန်လည်ကောင်းမွန်တဲ့အနေအထားသူ့ဘက်မှာရောက်ရှိလာမျိုးအပြန်လည်နားလည်မှုတွေရှိလာပြီးတော့မှအဆင်ပြေလာတဲ့အနေအထားပေါ့နော်အဲ့တော့သူ့ရဲ့အနေအထားတယောက်သားချမ်းမှာဆိုရှင်အလုပ်ထဲမှာတော့၎င်းတွေ့တာမျိုးပေါ့နော်အလုပ်ထဲမှာတွေ့ရတော့၎င်းခုနပြောသူဒီဘက်မှာကြည့်မယ်ဆိုလဲသူနဲ့ကိုယ်နဲ့ကြာမှာခီးသွားရင်းနဲ့တွေ့တာမျိုးတနေရာမှာလဲပိုင်ရင်းနဲ့တွေ့တာမျိုးအဲ့လိုအနေထားမျိုးမိတ်ဆက်ပေးရင်းနဲ့တွေ့တာမျိုးပေါ့အဲ့လိုအနေထားမျိုးတွေ့နေရတယ်ပေါ့နော်ဒီမှာကြည့်ရတာလေဒီမှာရေချားမြေချားလေးနဲ့တွေ့နေရနော်ရေချားမြေချားလေးတွေ့နေရတယ်အဲ့တော့ကျွန်မထပ်ကြည့်အောင်မယ်နော်ကျွန်မထပ်ကြည့်ပါအောင်မယ်အဲ့တော့ collective လေးတစ်ဖက်သူရဲ့ left light energy သိချင်ပါတယ် collective တစ်ဖက်သူရဲ့ left light energy သိချင်ပါတယ်ဟိုးဒီမှာကြည့်အောင်တန်းတော့ခက်လေးအနေထားရှိရနော်တင်ပြောမှဆိုရင် collective လေးကိုတစ်ဖက်သူကလေလုံးဝဟိုပြောမှဆိုအခြေရေးနဲ့ပတ်သက်ပြီးတော့မှလေသူကဒီတစ်ချိန်မှာသူကလေဟိုဆုံးရှုံးခဲ့ရပြီနစ်နာခဲ့ရပြီကြည့်ရတာလေဟိုတစ်ဖက်သူကလေသူ့ရဲ့ past life မှာအဲ့တယောက်နဲ့ကိုသူကလေလက်တွဲတော့မယ်ဆိုပြီးတော့ဆုံးဖြတ်ခဲ့တဲ့အနေထားသိလားလက်တွဲတော့မယ်နောက်ဆုံးအထိဒီလက်တွဲပြီးတော့မှဟိုနောက်ဆုံး marriage life ကိုတွားမယ်ဆိုတဲ့အနေထားသူဆုံးဖြတ်ပြီးတော့မှသူတို့နှစ်ယောက်ကြားမှာကိစ္စတစ်ခုကြောင့်ပေါ့နော်ဝေးကွာခဲ့ရတဲ့အနေထားဖြစ်လိမ့်မယ်သလားအဲ့ခါမှာကိုရတွေ့တဲ့ခါမှာသူကလေမိဘနဲ့လေချက်ချင်းပေးတွေ့တာမျိုးပေါ့နော်ပြောမယ်ဆိုရင်ဟိုဒီအရှိမဖြစ်ခဲ့တဲ့အနေထားခါမှာသူလက်လွတ်ဆုံးရှုံးအောင်ပါပေါ့နော်လက်လွတ်ဆုံးရှုံးရမယ့်အနေထားသူကြောက်တယ်အဲ့ခါမှာဆိုရင်မကြသေးခင်မှာကိုကတိတ်လက်မခံချင်ဘူးဆိုတာမှာသူကလေမိဘနဲ့ပေးတွေ့တာမျိုးတေချာလေးလေ invitation တော့ကိုသူမိဘလည်းကိုကောင်းမွန်ဆက်ဆက်တဲ့အနေထားမျိုးလေးသိလားကိုပေါ်ကျင်နာတာမျိုးလည်းတွေ့ရတယ်သိလားဒီမှာကြည့်တန်းတော့ခန့်အနေထားပေါ့နော်တန်းတော့ခန့်အနေထားနဲ့လေပြောမှဆိုလို့ရှိရင်လေကိုကိုဒီသူချစ်တဲ့အနေထားမှာဆိုကိုပေါ်ပေါ်တန်လေးနဲ့တွေ့တာမို့သူထိတ်တယ်မှာကိုနဲ့ပတ်သက်ပြီးတော့မှအလေးနဲ့အများကြီးတွေ့တဲ့သူမျိုးလေးအလေးနဲ့ထားတယ်အလေးနဲ့အများကြီးတွေ့ရပေါ့နော်အဲ့လိုအနေထားမျိုးလေးရှိရပေါ့နော်ဒီမှာကြည့်ရတာလေကိုပေါ်အလေးနဲ့ထားတဲ့သူမျိုးပေါ့ကြည့်ရအခြေအနေနဲ့ပတ်သက်ပြီးကိုပေါ်အလေးနဲ့ထားပြီးဆက်ဆံတယ်အဲ့လိုသူမျိုးလေးပေါ့နော်ကိုပေါ်အလေးနဲ့ထားပြီးဆက်ဆံပြီးကိုပေါ်အရန်ချစ်တဲ့သူမျိုးလေးပေါ့နော်ကြည့်ရတာကျွန်မထပ်ဆွဲကြည့်အောင်မနော်အဲ့တော့ collective လေးရဲ့တစ်ဖက်သူရဲ့ left light energy ကျင်ပါတယ် collective လေးရဲ့တစ်ဖက်သူရဲ့ left light energy ကိုသိကျင်ပါတယ်
အိုးဒီမှာချပြန်ပြီကြည့်အောင် 4 of wands အိုးတကယ်ပဲပြောမှဆိုရင်လေပျော်ရွှင်သွားလေဖြတ်တန်းချင်တယ်ဘလို့အခက်ခဲတွေရှိဘလို့ပဲအနေထားဖြစ်ပေါ့နော်မင်းဘလို့ဖြစ်ငါချစ်နေမယ်ဆိုတဲ့အနေထားအချစ်နဲ့ချစ်မဲ့သူမျိုးတူပါလေတလားမင်းဘလို့အနေထားပဲဖြစ်ငါမင်းကငါအမြဲတမ်းဘလို့အနေထားဖြစ်မင်းကိုချစ်နေမယ်ဆိုတဲ့အချစ်မျိုးနဲ့သိရှိရောက်လာတဲ့သူမျိုးအနေထားကလေမကြည့်အောင်4 of wands လေးပါကြ4 of wands 10 of cups နော်4 of wands 10 of cups ကြတယ်ကဲ collective လေးဒီ collective လေးတွေအတွက်အလုံးဝကိုကောင်းမွန်တဲ့ single လေးပဲဖြစ်တချို့လေးတွေငုံအောင်လုပ်ပြီးတော့မှရောက်လာတဲ့ relationship အစ်စ်ပဲဖြစ်ပေါ့နော်ကောင်းမွန်တဲ့ကိုတွေးမဲ့အနေထားလုံးဝကိုတော့ကိုကန်ကောင်းတဲ့relationship တစ်ခုကိုရှိရောက်လာတာမျိုးဒီနှစ်ထက်မှတွေ့ရတယ် destiny ကလေးကတင့်ကိုလုံးဝကိုပေးမဲ့ energy ကအရန်ကိုကောင်းမွန်နေတဲ့ destiny လေးကပေးတဲ့ energy ကပေါ့အော်ဒီမှာထပ်ကြည့်ပါအောင်မနော်အဲ့တော့ collective လေးရဲ့တစ်ဖက်သူရဲ့ energy ကိုသိချင်ပါတယ်အဲ့တော့ queen of Pentacle တဲ့ Queen of Pentacle ပေါ့နော် Queen of Pentacle အော် Queen of Pentacle မကြည့်တင်းဟိုပဲလေအောင်ဆိုင်နေရနော်တင်းနဲ့ပတ်သက်တဲ့အရာတိုင်းအားလုံးကို तू စိတ်ဝင်စားတယ်အောင်ဆိုင်တဲ့ဆိုတဲ့အနေထားမှာကြည့်တစ်ခုကို तू စိုက်ပြီးတော့မှကြည့်နေတဲ့အနေထားဆိုတော့လေတင်းကို view ဆိုင်တဲ့အနေထားရှိရင်နော် view ဆိုင်တဲ့ကျင်နာရနှွေးထွေးရဆိုတဲ့ energy မျိုးကိုခံစားမိတယ်ပေါ့နော်အဲ့တော့ collective လေးတစ်ဖက်သူရဲ့ energy သိချင်ပါတယ် collective လေးရဲ့တစ်ဖက်သူလေးရဲ့ energy သိချင်ပါတယ် desk လေးရဲ့ပေး collective energy သိချင်ပါတယ် once 2 or once ဒီမှာကြည့်3 or once နော်အလုံးနဲ့ပတ်သက်ပြီးတော့လဲသူအမြဲတမ်းသူပေါ့နော်အလုပ်စူးစမ်းတဲ့သူအနေထားတွေ့ရတယ်နော်တစ်ဖက်သူကအလုပ်စူးစမ်းတယ်ဒါပေမဲ့တင့်ကိုလည်းအမြဲတမ်းခဲလုပ်တယ် view site တယ်ပေါ့နော်အဲ့အနေထားလေးတွေ့နေရတယ်အော် dustic လေးကပေးတယ်တစ်ဖက်သူရဲ့ left light energy လေးသိချင်ပါတယ်ဟို hermit နော် hermit ကအဲ့တော့လေဖျားတရားလို့တစ်ဖက်သူကလေဖျားတရားလေးလည်းမြဲတဲ့အနေထားတွေ့နေရတယ်ပေါ့နော်ဖျားတရားသူလေးပြောမှဆိုရင်လေအမြဲတမ်းသူသူ့ကိုပေါ့နော်ပြောမှဆိုသူဖြတ်တန်းခဲ့တဲ့အနေထားမှာဆိုသူကလေဟိုသူ့ကိုသူအေးချမ်းဖြစ်အောင်သူအမြဲတမ်းစူးစမ်းပေးနေတဲ့သူလေးသလားသူ့စိတ်ကိုသူပူလောင်မထားဘူးဒီလိုမျိုးစက်ရက်ဆရာရှိရင်ဆိုရင်အရင်သူ့အစွဲကြီးပေါ့နော်စက်ရက်ဆရာရှိရဲ့အနေထားမျိုးဆိုရင်သူအချိန်တန်အဲ့စက်ရက်ဆရာသူကသူ့ကိုသူပြန်ပြီးအေးချမ်းအောင်သူဖျားတရားနဲ့သူပြန်ပြီးတော့မှ healing လုပ်တာမျိုးအဲ့လိုမျိုးလေးနဲ့သူတွားတဲ့သူမျိုးသူတဘာကိုလည်းသူကဘယ်လိုမျိုးလေးနေနော်ဘယ်လိုမျိုးနေထိုင်နော်ဆိုတဲ့အနေထားနဲ့သူလမ်းပြပေးတဲ့သူမျိုးပေါ့နော်အဲ့လိုသူမျိုးလေးတစ်ဖက်သူကဖျားတရားလည်းမြဲတယ်ပေါ့နော် hermit ကဖျားတရားမြဲတယ်မိရင်လေးတလားအဲ့လိုမျိုးကိုယ်ပေါ်လေဟိုလမ်းညွန်ပြတာပေးတာကိုယ်တွေမဟုတ်ဘူးသူ့ရဲ့နီးစက်ရလူတွေမှာဘလို့အေးချမ်းအောင်နေဖို့အတွက်ကိုသူကိုယ်တိုင်နီးလမ်းပြပေးတယ်ပေါ့နော်အဲ့လိုသူမျိုးလေးတစ်ဖက်သူပါလေအဲ့တော့ dustic လေးကပေးရ collective လေးအတွက်တစ်ဖက်သူရဲ့ energy ကိုသိချင်ပါတယ် dustic လေးတစ်ဖက်သူရဲ့ energy သိချင်ပါတယ်အဲ့တော့ Pentacle တဲ့အဲ့တော့ဒီမှာကြည့်ကိုယ်တိုင်ခွဲကောင်းမွန်အောင်သူကိုသူထူးဆက်တဲ့အနေထားသလားသူကိုသူအရင်ကောင်းမွန်အမြဲသူထူးစစ်နေကိုကောင်းအောင်သူအမြဲနေတဲ့သူမျိုးမကြည့်အလုပ်ကိုလည်းစူးစမ်းပြီးတော့မှကြည့်ထူးစစ်တာမကြည့်ပုံပေါ်အောင်ထူးစစ်နေရပါတော့အလုပ်ကိုတစ်ခုဆိုလုပ်နေတဲ့အနေထားမျိုးဆိုမှကြည့်မယ်ဆိုလို့ရှိရင်ဒီ energy ကလေသူ့ကိုသူပေါ့နော်သူဘယ်တော့မှသူများပုံသူမဟုတ်မှမလုပ်ဘူးသူ့ကိုသူအမြဲတမ်းကောင်းမွန်တဲ့အနေထားပြန်ပြုပြင်တယ်ပြောင်းလဲတယ်ထုစစ်နေတဲ့အနေထားပေါ့နော်သူကအဲ့လိုမျိုးလေးနဲ့သူသွားနေတဲ့သူလေးပေါ့နော်တစ်ဖက်သူကလေတမတ်ကြတဲ့သူမျိုးကြည့်ရတာတလားတမတ်ကြတယ်ဟိုပေါ့ဟိုမကန်သဘောမကြဘူးပေါ့အဲ့လိုသူမျိုးလေးပေါ့နော်အဲ့တော့ destiny ရဲ့တစ်ဖက်သူရဲ့destiny လေးရပေးတဲ့တစ်ဖက်သူရဲ့ left line energy ကိုသိချင်ပါတယ်။အော်တင်နဲ့တွေ့မဲ့သူလေးဒီမှာကြည့်အောင် once အဲ့တော့ once နော် air travel ဒီမှာကြည့်တခုခုနဲ့ဆိုရင်လေဟိုပေါ့စူးစမ်းဟိုတခုအလုံးနဲ့တခုဆိုသူတုံ့ပြန်ဖို့ဝင်မလေးဘူးသူတခုတင်နဲ့ပတ်သက်ပြီး response ပေါ့နော်response ပြန်ဖို့တွေဆိုသူက action ယူတာဆိုဟိုတက်ပြီးတော့မနေကို action ကတအားမြန်တယ်တနေ့ကသူနဲ့တစုံတရာဘယ်သွားမယ်ဘယ်လာမယ်ဆိုလဲသူမြန်တယ်ဆုံးဖြတ်ချက်တစ်ခုချမယ်ဆိုတခြားမှန်မကန်စွာနဲ့မြန်စွာသူကဆုံးဖြတ်ချက်ချနိုင်တယ်သူပေါ့နော်အဲ့တော့ဒီမှာတွေ့ပြန်ပြီအဲ့တော့တစ်ဖက်သူကတချို့လေးအဝေးပေါ့နော်အဝေးရောက်လေးပါတယ်အဝေးရောက်သူလေးနဲ့မြင့်အဝေးရောက်သူလေးနဲ့တင်းတဲ့ပေါ့နော်ဖူးစာပါဖို့အနေထားရှိတယ်အဝေးရောက်လေးဒီမှာကြည့်ငါကလေးဒီမှာကြည့်တာဖူးစာရေးနဲ့လို့ကျွန်မထင်တယ်ပေါ့နော်ဖူးစာရေးနဲ့ကတင်းတို့ကို
မြားလေးပြစ်ပေးတယ်အဝေးမှာဆိုရင်မဲ့လည်းသွားစုံတဲ့သဘောမျိုးနော်တင်တဲ့ချာမှာအနီးကပ်မှုဖွယ်နဲ့တွားပြီးတော့မှဖူးစာစုံတဲ့အနေထားမျိုးတွေ့နေရတယ် collective လေးနဲ့ပေါ့နော်အဲ့တော့ကျွန်မထပ်ကြည့်အောင်မယ်နော်အဲ့တော့ collective လေးရဲ့တစ်ဖက်သူရဲ့ left right energy သိချင်ပါတယ် collective လေးရဲ့တစ်ဖက်သူရဲ့ left right energy သိချင်ပါတယ် collective လေးရဲ့တစ်ဖက်သူရဲ့ left right energy သိချင်ပါတယ်ဒီမှာ damage ဆင်နော်အဲ့တော့သူလှုပ်ချင်တဲ့အရာတစ်ခုတက်ကိုသူရောက်အောင်သွားတယ်အဲ့တော့သူ့ရဲ့လှုပ်ဆောင်မှုတက်ကိုအများကသူ့ကိုအားကိုဘယ်လိုမျိုးလဲအများကသူ့ကိုလေဒီမှာဒီလူလေးကြည့်နေသူ့ရဲ့လှုပ်ဆောင်မှုတက်သူမျက်လက်ပြနေတယ်ပေါ့နော်အဲ့တော့စကားပြောဆိုရင်ပါနေတဲ့သူမျိုးပါနေတဲ့အဲ့လိုတစ်ခုလုံးမှဆိုသူရောက်အောင်သွားတယ်ရောက်အောင်လုပ်တဲ့အနေအထားမျိုးပေါ့နော်ရောက်အောင်အနေအထားမျိုးရှိရဲအဲ့တော့သူ့ရဲ့အလုပ်နဲ့ပတ်သက်ပြီးတော့မှသူ့ရဲ့အတိုင်းဝိုင်းမှာသူ့ရဲ့အလုပ်နေရာဌာနမှာဖြစ်ဖြစ်သူ့ချီးကျူးခံရတာမျိုးအများကသူ့ကိုအလုပ်လုပ်နေမှာတော်တယ်ဆိုပြီးတော့မှသူ့ကိုပေါ့နော်လေးစားပြီးတော့မှပြောမှဆိုရှင်သူ့ကိုပေါ့နော်တခုဟိုသူ့ပြောမှဆိုရင်ဟိုဘာလဲလေးစားနေရတယ်ပေါ့နော်လေးစားနေရတယ်သူ့ရဲ့အလုပ်ကိုင်နဲ့ပတ်သက်ပြီးတော့မှဂုဏ်ယူတချို့ဆိုရင်သူ့အလုပ်ကိုကြည့်အားကြရတယ်ပေါ့သူတော်တယ်ဆိုတဲ့အကြောင်းကြည့်ပြီးအားကြရတယ်ပေါ့အဲ့လိုမျိုးစူးစမ်းတဲ့သူပေါ့နော်အလုပ်ကိုဆိုလဲအဲ့လိုစူးစမ်းရတယ်သူ warrants damage ဆင်ပေါ့နော်စူးစမ်းရတယ်အနေထားတွေ့ရတယ်ပေါ့နော်အဲ့တော့သူကလည်းသူဘလောက်သူလုံနိုင်တဲ့အနေထားကိုလည်းသူလောက်ကင်ပြရတယ်ပေါ့နော်သူများအများမြင်အောင်သူလောက်ကင်ပြရတယ်စူးစမ်းပြရတယ်သူ့ရဲ့ ability ကိုသူကတေချာလေးကိုချပြတဲ့သူမျိုးဆိုတာတွေ့နေရတာပေါ့နော်အဲ့တော့ကျွန်မ collective လေးရဲ့ test လေးရပဲ collective လေးရဲ့တစ်ဖက်သူရဲ့ energy ကိုသိချင်ပါတယ်အဲ့တော့ကြည့်ရတာတင်ကိုလုံးဝဘောနော်ဒီမှာဆိုရင်စစ်တော့ဟိုးဒီမှာနော်စစ်တော့ gap ဒီမှာကြည့်အဲ့တော့ဒီမှာကြည့်ရတာတချို့လေးအနေထားမှာဆိုရင်လေတင်းနဲ့တိပြီးတဲ့သူမျိုးတင်းရှိရောက်လာတာမျိုးပေါ့တင်းရဲ့တငယ်ချင်းကအနေထားတစ်ခုကနေပြီးတော့မှ friend အနေထားပေါ့နော် friend တင်းနဲ့တိပြီးသွားပြီဒါပေမဲ့ဝေးကွာသွားပြီဒါပေမဲ့ friend အနေထားပဲရှိသေးတယ်အဲ့အနေထားနေပြီးတော့တင်းကိုပြန်တွေ့ပြီးတော့မှပြန်သဘောကျတဲ့အနေအထားမျိုးအဲ့လိုအနေအထားမျိုးနဲ့တွေ့နေရတယ်ပေါ့နော်အဲ့တော့collective လေးတွေရောက်လာမဲ့လူကလေ collective လေးရောက်လာတဲ့လူကကိုယ်နဲ့သိနေတဲ့ familiar ဖြစ်နေတဲ့သူနဲ့ကိုယ်နဲ့ familiar ဖြစ်နေတဲ့ချစ်သူဖြစ်ခဲ့ရင်လည်းဖြစ်ခဲ့မယ်ဒါမှမဟုတ်ချစ်သူမဟုတ်ရင်လည်းတငယ်ချင်းအဆင့်မိတ်ဆွေအဆင့်အဲ့လိုမျိုးပေါ့နော်အဲ့လိုအဆင့်တစ်ခုကနေပြီးတော့မှကိုယ့်စီရောက်လာတဲ့သူမျိုးလည်းဖြစ်နိုင်တယ်ပေါ့နော်အဲ့ဒီမှာတွေ့ရတာကကြတော့ဒီမှာ relationship မှာဆိုလို့ရှိရင်ဒီမှာကိုယ့်စီရောက်လာမဲ့သူတွေကလေnew relationship မှာကအစ်စ်ကိုမသိရလူလည်းဖြစ်လိမ့်မယ်ကိုသိရလူလည်းဖြစ်လိမ့်မယ်အဲ့တော့50-50တော့ဒီမှာတွေ့နေရတယ်50-50ပေါ့နော်ကိုမသိရလူကတော့90%ကိုသိရလူကတော့90%ကိုရှောက်လာဖို့ရှိတယ် collective လေးဒီနှစ်ထားမှာဆိုလို့ရှိရင်လေdestiny လေးတင်ပေးမဲ့ energy ကတော့သိစီလုံးဝကိုကဲကိုတိကျစွာရောက်လာမိလိမ့်မယ်လို့ကျွန်မကညှော်လင့်ပါတယ်ဒီသူ့ရဲ့ energy လေးကလေအဲ့တော့ရောက်လာမဲ့သူကတကယ်ဝဲနော်ချက်ချင်းတရားလေးနဲ့တင့်ကိုလည်းတိနေတာတင့်အကြောင်းကိုအကုန်လုံးသိပြီးတော့မှဟိုနားလေခွင့်လို့တိခံတဲ့သူမျိုးပဲเนาะကြည့်ရတာဒီမှာကြည့်တင်းနဲ့ပတ်သက်တဲ့အကြောင်းကသူအကုန်လုံးသိနေပြီးတော့မှသိနေတဲ့လူမျိုးလေးပေါ့เนาะဒီမှာကြည့်ရတာလေတငယ်ချင်းကျောင်းတော့တငယ်ချင်းလည်းဖြစ်ကောင်းဖြစ်လိမ့်မယ်ဒါမှမဟုတ်လည်းအလုံးမတငယ်ချင်းပေါ့မိတ်ဆွေတငယ်ချင်းတိခဲ့တာမျိုးတင်နန်းမှာတွေ့ခဲ့တာမျိုးအဲ့လိုမျိုးအနေထားကနေကိုယ့်ရောက်လာတဲ့အနေထားမျိုးလေးတွေ့နေရတယ်ပေါ့နော်အဲ့တော့ collective လေးရဲ့ဒီနှစ်တွင်ပေါ့နော်2015ခုနှစ်မှာတွေ့တဲ့ left light energy လေးပေါ့နော်အမှတစ်ဖက်သူရဲ့ energy လေးကိုသိချင်ပါတယ် test လေးရပဲတစ်ဖက်သူရဲ့ energy လေးသိချင်ပါတယ်အဲ့တော့ collective လေးတွေ test လေးရပေးတယ်တစ်ဖက်သူရဲ့left light energy လေးသိချင်ပါတယ် high frequency တဲ့အဲ့တော့သိကြတဲ့တစ်ဖက်သူပါလေအဲ့လိုမျိုးခုနပြောတဲ့ manifestation တို့အဲ့လိုမျိုး spiritual လမ်းကြောင်းကိုသွားနေတဲ့သူမျိုးလေးတလားအဲ့လိုသွားနေတဲ့သူမျိုးလေး spiritual လမ်းကြောင်းကိုသွားတယ်စိတ်ဝင်စားတယ်အဲ့လိုသူမျိုးလေးဘာသာတရားကိုင်းဆိုင်တဲ့သူမျိုးပေါ့နော်ဘာသာတရားကိုင်းဆိုင်တဲ့ကိုယ့်ရဲ့ဘာသာတရားကိုတေချာလေးကိုလေဗုဒ္ဓဘာသာဆိုရင်ဗုဒ္ဓဘာသာတရားလုံးဝကိုပြောမှဆိုရင်ဒီဒါနတရားဘာဝနာပဲဆိုဥပဒနာအဲ့လို line တွေမှာသူကလေတရားထိုင်တာမျိုးကိုလည်းပျော်မှုရပြတဲ့သူမျိုးလေးပေါ့လေအဲ့လိုသူမျိုးလေးဖြစ်တွေ့နေရတယ်ပေါ့နော် quality လေးတစ်ဖက်သူကလေဒီနှစ်တမှာတွေ့မဲ့သူပေါ့နော်အဲ့တော့အဲ့ပူတော့ရေအဲ့တော့ dust လေးရပေးတဲ့နဲ့သူနဲ့တွေ့မဲ့တဲ့နဲ့သူနဲ့ left light energy တချင်ပါတယ် dust လေးရပေးတဲ့dust လေးရပေးတစ်ဖက်သူက quality လေးရတစ်ဖက်သူရဲ့ left light energy လေးကိုသိချင်ပါတယ်အဲ့တော့ကျွန်တော်နောက်တစ်ခါထပ်ဆွဲဦးမယ်နော် cannot panty cannot cap နော်အဲ့တော့cannot cap ဒီမှာမြင်လို့မမြင်ရတော့ဘူးနော်ဒါလေးကျွန်မဖယ်လို့ရပါတယ်အဲ့ဆိုရင်
cannot get cannot get နော်ကဲကို emotion အပြည့်ဝလေးနဲ့သဘောကျမဲ့သူလေးနော်ကြည့်ရကျမလေးဟိုခံစားမိရနည်းနည်းလေးအသက်ရွယ်ကိုထက်နည်းနည်းလေးအနှမ်းငယ်ကြီးလိမ့်မယ်နော်ဒီမှာကြီးမဲ့အနေထားလေးတွေ့ရတယ်ပေါ့နော်အဲ့တော့ quality လေးကိုquality လေးတွေကို quality လေးတစ်ဖက်သူပေါ့နော်တစ်ဖက်သူရဲ့ left right energy test လေးပဲ quality လေးရဲ့တစ်ဖက်သူရဲ့ left right energy ကိုသိချင်ပါတယ် the sun အဲ့တော့လေ live ကိုဖြတ်တမ်းမှဆိုရင်လေလုံးဝကိုလေဟန်ချက်ညီညီလေးနဲ့ live ကိုနှစ်ယောက်သားပေါ့နော်တကယ်ကိုအနာဂတ်တောက်ပတဲ့အနာဂတ်ကိုသွားကျင်တဲ့သူမျိုးအနာဂတ်တောက်ပတဲ့အနာဂတ်ပျော်ပျော်ရွှင်ရွှင်နဲ့ဒီလိုမျိုး10 of cup 401ဆိုတဲ့အနေထားမျိုးပေါ့နော်အဲ့လို live မျိုးနဲ့ကိုလုံးဝကိုဟိုအများအားကြတဲ့ family လေးဖြစ်အောင်တိဆောက်သွားကျင်တဲ့သူမျိုးလေးပေါ့နော်အဲ့လိုသူမျိုးအနေထားတွေ့နေရတယ်ပေါ့နော်အဲ့တော့ထက်ကြည့်အောင်မယ်နော်ကျွန်မနောက်တစ်ခါထပ်ဆွဲလိုက်မယ်နော်အဲ့တော့တိကျတဲ့တကယ်ကိုကောင်းမွန်တဲ့အနေထားတွေ့နေရတယ်ပေါ့နော်ဒီမှာလေအဲ့တော့ quality လေးရဲ့တစ်ဖက်သူရဲ့ပေါ့နော် dust လေးရဲ့ပေးရဲ့ quality ရဲ့တစ်ဖက်သူရဲ့ left light energy လေးတစ်ချက်မှာတယ် left light energy လေးတစ်ချက်မှာတယ်အဲ့တော့ကျွန်တော်မြောက်ရဲ့ left story လေးကဒီမှာကြည့်အဲ့တော့လက်ရှိအနေထားမှာလေနှစ်ယောက်သားကြမှာဆိုလို့ရှိရင်နည်းနည်းလေးသူလည်းစူးစမ်းနေအနေထားပါနော်စူးစမ်းနေတဲ့အနေထားရှိမယ်တင့်ကိုဘယ်လိုမျိုးလဲဂရီးတစ်ခုကုန်းမမတစ်ခုတော့ပေးထားလိမ့်မယ်ဒီလို energy မျိုးနဲ့တိုင်းတော့က401 energy မျိုးဂရီးတစ်ခုတော့ပေးထားလိမ့်မယ်ဒီမှာအလုပ်တွေစူးစမ်းနေရင်လည်းသူပေးတဲ့ဂရိအနေထားကိုသူစောင့်နေရပါတော့ဒီမှာကြည့်901အနေထားနဲ့သူစူးစမ်းနေအဲ့လိုသူစူးစမ်းနေတယ်စူးစမ်းနေရင်လည်းသူစူးစမ်းငွေစူးစမ်းတာမျိုးပေါ့အဲ့လိုမျိုးလေးပေါ့နော်အဲ့တော့တင်းနဲ့အနာဂတ်လှပဖို့အတွက်ကိုစူးစမ်းပြီးတော့ငွေစူးစမ်းတာမျိုးအဲ့လိုမျိုးလေးကိုလုပ်နေတဲ့အနေထားဒီမှာကြည့်တင်းကိုလည်းစောင့်ခိုင်းနေတယ်စူးလဲစူးတစ်ဖက်မှာလည်းစူးစမ်းနေရပေါ့နော်အဲ့လိုအနေထားမျိုးတွေ့နေရတာပေါ့နော်ကျွန်မထပ်ကြည့်အောင်ပါနော်အဲ့တော့ quality လေးရဲ့တစ်ဖက်သူရဲ့ dust ကပေးတဲ့ quality လေးတစ်ဖက်သူ left light energy လေးကိုသိချင်ပါတယ်အဲ့တော့ကြည့်ရတစ်ဖက်သူကတန်ရောစင်ကြီးရယ်နော်တန်ရောစင်ကြီးရယ်ဟမ်မန်ကြရယ်ပေါ့နော်တန်ရောစင်ကြီးရယ်အဲ့တော့ချိန်ကာလသူနဲ့တင်တဲ့ချမ်းမှာအချိန်ကာလတစ်ခုတတ်မှတ်ထားပြီးတော့မှအဲ့ကာလတစ်ခုကိုတခြားလေးစောင့်ပြီးတိခါစောင့်ပြီးတော့မှအနေထားတစ်ခုပေါ့နော်ကိုနဲ့သူနဲ့ကြအနေထားတစ်ခုရောက်သွားဖို့ကိုရှိရယ်နော်တန်ရောစင်ကြီးရယ်တိခံပြီးစောင့်မှန်သူနော်တိခံပြီးတော့မှအနစ်နာခံမဲ့တိခံပြီးတော့သူကဂရိကဝတ်ပြုထားတဲ့အချိန်ကာလကိုစောင့်ပြီးတော့မှကိုယ့်စီကိုလာမဲ့သူမျိုးနော်လုံးဝကိုဂရိတည်တဲ့သူမျိုးပေါ့ပြောရမယ်ဆိုလို့ရှင်လေအဲ့တော့ collective လေးတွေ that's လေးရပေး collective လေးတစ်ဖက်သူရဲ့ left line energy ကိုသိချင်ပါတယ် the chariots တဲ့မကြည့်အောင်မှာ chariots ကနှစ်ယောက်သားပါနော် chariots energy လေးနော် action တစ်ခုတစ်ခုဆို action ယူတာတိတ်မြန်တယ်နော်သူလှုပ်ရှင်တာအလုပ်တစ်ခုအတွက်ကိုမလို့တော့အဲ့တော့နောက်တစ်ခါပြင်ကျွန်မအဆုံးသတ်လိုက်မှာပေါ့နော်အဲ့တော့တကယ်ကိုကောင်းမွန်တဲ့အနေထားနဲ့ကိုယ့်ရောက်လာမဲ့ energy မျိုးတွေ့နေရတယ်အဲ့တော့သူ့အတိတ်မှာဘလို့ပဲဖြစ်ခဲ့ကိုနဲ့တွေ့တဲ့အနေထားမှာဆိုရင်လုံးဝကိုမိဘနဲ့ပေးသွေးပြီးတော့မှ intro လုပ်ပြီးတော့မှပေါ့နော်မိတ်ဆက်ပေးတဲ့အနေထားမျိုးလေးတွေဂရိအနေထားမျိုးလေးသူ့မှာရှိရပြီးတော့တစ်ဖက်သူကလေကိုနဲ့အတွေ့ရနည်းငယ်ကြီးရယ်ပေါ့နော်ဟိုဘာသာတရားကိုင်းဆိုင်ပြီးတော့မှလေ spiritual လမ်းကြောင်း manifestation တော့အဲ့လိုမျိုးအနေထားမျိုးလေးကိုသူကလက်ရှိမှာလုပ်နေတဲ့ပြောမှဆိုလို့ရှိရင်သူတရားထိုင်တာတော့ meditation လုပ်လဲသူသဘောကျတယ်ပေါ့နော်အဲ့လိုမျိုးလေးလည်းသူအချိန်ရသလိုသူအတရားအထုတ်ပြီးတော့မှကိုအေးချမ်းအောင်အမြဲနေတဲ့သူလေးပေါ့နော်ဒီမှာကြည့်တဲ့ Chariots energy နဲ့ဒီမှာကျွန်တော်နှစ်ယောက်အတွက်ဘယ်လိုမျိုးလဲဒီလိုအနေထားရောက်ပြီးတော့စောင့်သားပြီးတော့မှ Chariots energy နဲ့သူနှစ်ယောက်သားဒီမှာကြည့်ဟိုနှစ်ယောက်သားသွားပြီးတော့မှဟိုပေါ့ဘယ်လိုမျိုးလဲကျမဒီလိုအနေထားမြင်တာကြတော့နှစ်ယောက်သားဒီမျိုးစုံမက်လက်ထက်အဲ့လိုမျိုးအနေထားမျိုးလေးပေါ့နော်အဲ့လိုအနေထားမျိုးလေးကိုသွားမဲ့အနေထားပေါ့နော်ပြောမှဆို marriage life ကိုကျမတွေ့ရတယ်တင်းတို့ရဲ့နှစ်ယောက်အနေထားမှာလေ marriage life ကိုတွေ့နေရပါတယ် collective လေးတွေလုံးဝတကယ်ကိုတင်းနဲ့တွေ့မဲ့သူလေးကတကယ် lucky one လေးပေါ့နော်ကိုမကောင်းမွန်တဲ့လူတစ်ယောက်လေးဖြစ်တာတွေ့နေရတယ်အော် test ရပြီးတင်းနဲ့ကောင်း energy ကဘယ်လိုလဲဆိုဒီမှာဒီ empress လေးပြန်ကျလာတယ်เนาะ empress လေးအိုးအင်ကြီးမပါကြဘူးဘာလို့ဖြစ်တာလဲမသိကတိကတ်ဒီကတ်တွေကအင်ကြီးမပါတဲ့ကတ်တွေဖြစ်နေပါလားเนาะတော့ကြနေဒါကလေးလေးဆိုတော့အင်ကြီးပါဒီ empress เนาะempress အနေထားကျွန်မတွေ့နေရ empress ပေါ့เนาะ empress အနေထားမှာဆိုရင်တကယ်ကိုเนาะချက်ချင်းပြတာတရားပြေးဝစွာနဲ့ကိုစီ
ချစ်ပေးမဲ့အနေထားမျိုးတွေ့နေရတယ်သူကပဲချစ်ပေးမယ်သူကပဲအနစ်နာခံဘူး site တိခံအဲ့လိုမျိုးသူမျိုးလေးပေါ့နော်အဲ့တော့ quality လေးဘက်မှာဆိုရင် quality လေးတွေ့မဲ့လူပေါ့ဒီတစ်ဖက်သူကဆိုလို့ရှင်ကိုယ့်ရဲ့တိနေတပြီးသားလို့ family ကဖြစ်တဲ့လူက50%ကိုဖြစ်ရောက်လာမဲ့အစ်စ်ပေါ့နော်အစ်စ်ကဆိုတာကဟိုတွိုင်းကိုတငယ်ဟိုပြောမဆိုရှင်ဟိုခီးတွိုင်းတော်၎င်းကိုနဲ့တနေရာမှာအဲ့လိုမျိုးတနေရာတစ်ခုလေ resource ကျမအဲ့လိုမျိုးခံစားမိရယ်အဲ့လိုမျိုးမှာပေါ့နော်အဲ့လိုတမျိုးနေရာမှာဟိုခီးသွားရင်အပန်းဖြစ်ခီးသွားရင်တွေ့တဲ့အနေအထားမျိုးနဲ့တောရလေးတစ်ခုကိုခီးသွားတာမျိုးဖြစ်ဖြစ်တငယ်ချင်းခေါ်လို့လဲဝါတာဖြစ်ဖြစ်အဲ့လိုသွားရင်တွေ့တဲ့ energy မျိုးလည်းတွေ့ရတယ်နောက်တစ်ခုကကျတော့ရေချားမြေချားပေါ့ရေချားမြေချား energy လည်းတွေ့ရတယ်ပေါ့နော်ဒီမှာဆိုလို့ရှိရင်သူ့ရဲ့ native town ပေါ့နော်native town လေးရတာတော့သူကဟိုပြောမှဆိုရေချားမြေချားရောက်ပြီမဲ့သူ့ရဲ့ native town လေးရတောရွာမြို့လေးပေါ့ဒီမှာကြည့်နောက်မှာစပားလေးစိုက်နေတာအဲ့လိုမျိုးအနေထားလေးပေါ့နော်အဲ့လိုအနေထားမျိုးလည်းတွေ့နေရတယ်ပေါ့နော်ဒါက energy ကကြတော့လေသူ့ဘက်နဲ့ကိုယ်ဘက်ကခါကြရင် energy ကကြောင်းမှဖြစ်တယ်ပေါ့နော်အဲ့တော့ quality လေးတွေ့မဲ့သူလေးပေါ့နော်တွေ့မဲ့သူလေးကဆိုလို့ရှိရင်တကယ်ကိုတင့်မကောင်းမွန်ခြင်းချင်းနဲ့ရောက်ရှိလာတဲ့သူလေးပေါ့နော်မေတ္တာတရားကိုတကယ်ကြီးမားပြီးတော့မှလေတင့်ကိုတကယ် marriage life ဒီမှာကြည့်တစ်ချက်ရက်ဆိုရင်ဒီမှာချက်ရက် energy ကစောင့်ပြီးပြီဆိုတာနဲ့ချက်ချင်းဆောင်းရတဲ့အနေထားပြီးရချက်ချင်းစီစဉ်ပြီးတော့ချက်ချင်း marriage life တွေကိုခေါ်ရမဲ့ energy မျိုးအရန်ကိုမြန်ဆန်တဲ့energy မျိုးတွေ့နေရတယ်เนาะချက်ချင်းတရားအပြည့်ဝနဲ့ကိုယ့်ကိုတကယ်ဝဲမေတ္တာတရားအကျဉ်းတရားအပြည့်ဝသူ့ဟာကြီးပဲကိုပို့ပြီးမှကိုယ့်ထက်ကိုပို့ပြီးတော့ချစ်ပေးမဲ့အနေထားမျိုးပေါ့เนาะအဲ့လိုမျိုးတွေ့နေရတယ်ပေါ့เนาะအဲ့တော့ဘာသာတရားလည်းကိုင်းဆိုင်တယ်ဒီမှာလေအဲ့တော့ once အနေထားတွေ့ရောလေတစ်ဖက်သူကလေခုနပြောတဲ့ဒီနေမျိုးဆိုပေမဲ့လေဒီမှာကလေအဝေးပေါ့နော်အဝေးနေမျိုးလည်းဖြစ်ကောင်းဖြစ်နိုင်မယ်ဟိုပေါ့အဝေးကိုနဲ့အဝေးပေါ့နော်နေသားမြေသားအဝေးမျိုးတစ်မျိုးနဲ့ရန်ကုန်မျိုးလေးမှာလည်းတစ်မျိုးနဲ့ခြိုင်နေတာအဝေးပဲပေါ့နော်အဲ့လိုမျိုးဟိုအဝေးရသူရေချားမြေချားလည်းတွေ့တယ်ပေါ့နော်အဲ့လိုတစ်မျိုးနဲ့သူကိုတွေးဖို့ရှိတယ် quality လေးတွေလေတကယ်ကိုပဲဒီမကြည့်ခွေးတော့ဖော်ချွန်းနဲ့အရင်ကကိုကလေးဟိုဘယ်လိုလဲကံကြမ္မာဘင်းကပေါ့နော်အရင်ကကိုကအစိုးဘက်ရောက်နေပြီမဲ့လည်းကိုလက်ရှိမှာဒီနေ့ကမှသူကိုအတွက်ကကောင်းဘက်ကိုရောက်လာအကောင်းဘက်ကိုဥတီလာတယ်အကောင်းချင်းတွေကိုရှိရောက်ရှိလာတဲ့သဘောဒီမှာကြီးကိုနဲ့ကိုတချို့ကိုနဲ့ process ဖြစ်တဲ့အနေထားကိုလက်ကိုးလုပ်ခဲ့တယ်ပေါ့နော်လက်ကိုးလုပ်ခဲ့ပြီးတော့မှဒီလိုအနေထားကိုကြုံတွေ့ရတဲ့သူမျိုးလေးပေါ့နော်ဒီမှာခင်းတော့ပန်နီကအနေထားနဲ့တစ်ဖက်သူကလေဟိုစူးစမ်းပြီးတော့မှငွေကြေးလက်စုဆောင်းတဲ့အနေထားမျိုးတွေ့နေရတယ်ပေါ့နော်အဲ့တော့ဒီနေ့တံမှာလေဒီ testic လေးကပေးတယ်ပေါ့နော် testic လေးကပေးတယ်တင်သွဲ left light energy လေးကဒီလောက်ပဲပေါ့နော်အဲ့တော့တင်တွေ့မဲ့သူလေးကိုခုနပြောခဲ့တဲ့အတိုင်းလေးတွေးဖို့ရှိရပေါ့နော်အဲ့တော့တွေးမဲ့အနေထားလေးကလည်း3-4မျိုးလောက်2မျိုး3မျိုးလောက်ကျမကတော့တွေးတဲ့အနေထားတိုင်းတော့အကတ်မှာတွေးတဲ့အတိုင်းအကုန်လုံးပြောပြထားတယ်ပေါ့နော်အဲ့တော့တင်တို့နဲ့လည်း energy လေးလည်းကြိုက်မယ်လို့တော့ကြိုက်ပါကြလို့လည်းမျှော်လင့်ပါတယ်တဲ့ဘာဖြစ်လို့လဲဆိုတော့ဒီမှာတော့ကောင်းမွန်တဲ့ energy လေးကြားတဲ့ခါမှာကျတော့လေဒီနေ့ထက်မှာတင်နဲ့တွေးမဲ့သူလေးကအရင်ကိုlucky one လေးတက်တဲ့ဘဝအတွက်မှာလုံးဝကိုတင်အရင်နဲ့မတူတဲ့ပြောင်းလဲခြင်းတွေနဲ့အရင်သူနဲ့မတူတဲ့သူတရားကိုရှိရောက်လာတာမျိုးပေါ့နော်အဲ့လိုမျိုး energy မျိုးခံစားရမဲ့အနေထားလေးတွေ့နေရတယ်ပေါ့နော်ကောင်းမွန်တဲ့အချစ်ကိုရရှိခံစားရမဲ့ကိုယ့်ရဲ့ဒီ2025ခုနှစ်မှာတွေ့နေရတဲ့ energy မျိုးလေးပေါ့နော်အဲ့တော့ quality လေးတွေအတွက်ကတော့ဒီလောက်ပါပဲအဲ့တော့နောက်ဗီဒီယိုမှာတွေ့ကြမယ်နော် quality လေးရဲ့ဒီ urine လေးကိုလည်းကျင်းနေမှာလို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်